အဲဒုံမရစကကင်းစကကတော့ကြားသွားပြီလို့ပြောလေဗျာကျွန်တော်လည်းသွားမကြည့်ဖြစ်ဘူးအဲ့ကင်းစကနဲ့ဆိုရင်ကျွန်တော်ရွာနဲ့ကဲပဲဗျအဲ့ခြံစည်းရုံးလေးတစ်ခုပဲချတယ်ဒီကနေ့ခွဲရရှင်လာစားပြီးတော့တိုက်ပွဲစားဖြစ်ဆန်ကြတယ်အဲ့ဖြစ်ဆန်ကြကြချင်းကျွန်တော်ဒီရွာသားတွေကဟိုအလို့ရဲ့ပေါ့ဟိုဒီမှာကြားပါအဲ့လိုဟိုနှိမ့်ဆက်ရာဟိုတည့်တည့်ရော်ရောဆက်ပြနေရတာတော်တော်ရှိပါတယ်တစ်ခတ်တဲ့အရှင်နေမှာတော့ဟိုဘယ်လိုပြောလဲပါဟိုလက်နေကြည့်ဆောင်ရယ်သနက်ဆောင်ရယ်ကြောင့်ဆူညာသွားတာပေါ့အဲ့ဆူညာသွားတာမှာကျွန်တော်ကအဲ့အတန်းတွေကြောင်းရောင်လောင်းနေပဲဟိုဥစ္စာအချင်းပင်မဲ့နေရာတွေမှာဝက်ပြီးတော့နေရတာပေါ့အင်းအင်းမဆိုလဲတော့ဟိုဥစ္စာဟိုကြီးတယ်ကိုယ်နိုင်လောက်တယ်လို့ထင်ရလောက်တဲ့အဲ့လိုအရှင်မျိုးတွေပေါ့အဲတချို့မိသားစုတွေဆိုလဲအဲကြောက်ကြောက်လန်းလန်းနဲ့ထွက်ပြေးတယ်အဲ့လိုပါပဲစားဝိုင်းနေအခက်ခဲနေတော့ဟိုဖြစ်သွားတာပေါ့ဗျာဟိုနောက်ပြီးတော့အဲ့မှာသူများရွာမှာတွားပြီးတော့နေရတယ်ဆိုတော့နောက်ပြီးမော်ခါနဲ့လည်းအိမ်တွေကလည်းပြင်ဆင်ကြတယ်ဟိုဥစ္စာပြန်လေသူပိုင်းပိုင်းတွေမှာလည်းအဆင်မပြေသေးဘူးဆိုတော့ကျွန်တော်အဲ့မှာတည့်ခေါ်ရတဲ့အပိုင်းတွေမှာတော့ ownership တွေတော့တော်တော်ရှိရပါတော့အိမ်တော်ကကျတော့နေရာနဲ့ဟိုကနေရာနဲ့အင်ရှင်ကနေရာနဲ့60လောက်ရှိတယ်ဗျအင်တော်ကတော့နေရာ180နဲ့လဲစုရှိနောက်ပြီးတော့ဒီတိုက်ပွဲဖြစ်သွားတဲ့အချိန်မှာကျွေးနေသားတွေကလည်းဒီတိုင်းပြစ်ထားခဲ့ရဆိုတော့ဒီကျွန်တော်တို့ဒေသမှာဆိုတောင်သူတွေများတော့အဲ့မှာလေချင်းတွေစပွားခင်တွေကဒီတိုင်းအဲ့ကျွေးနေတာစွာပြီးတော့တန်လိုင်းကြီးကြံခဲ့ရဆိုတော့ပြန်လဲအေးချမ်းတဲ့အချိန်မှာအဲ့စပွားတွေကအကောင်းပကတိတက်ပြန်လဲပြန်မလားမရပါအဲ့အရာတွေကိုလေသမားတွေလဲဆိုရင်နေအဲ့နော်ပြောက်တရှာတာတွေလဲဖြစ်လာမှာကိုစိတ်ပူနေရတယ်ပေါ့အဲ့လိုပါပဲ